Covid-19 ဖြစ်ပ <laughs> ွ COVID ားနေတဲ့ကာလတွင်ထိုင်းနိုင်ငံကနေဇက်ဝင်ပေါက်ထွက်ပေါက်အများစုကိုတရားဝင်ပိတ်ထားခဲ့တဲ့အတွက်ထိုင်းနိုင်ငံတောင်ပိုင်းဖูกက်မြို့မှာပြိမိနေတဲ့မြန်မာလူထုမှာ120ကျော်ဟာမေလ26ရက်နေ့ကရနောင်းမြို့ကနေတဆင့်ရေလန်ခီနဲ့မြန်မာနိုင်ငံကော့တောင်းနယ်စည်ကိတ်ကိုပြန်လဲရောက်ရှိလာပါတယ်။အဲဒီလူပြန်လဲဝင်ရောက်လာတဲ့ရှင်ပြောင်းလုပ်သားတွေကို Covid-19 ထိ ंछ ွှေးနေတဲ့အရေးပေါ်တုံ့ပြန်ရေးကော်မတီကတာဝန်ရှိသူတွေအပြင်သက်ဆိုင်ရာတာဝန်ရှိသူတွေကကိုယ်အပူချိန်စစ်စစ်တာနိုင်ငံတော်ဟိုမဟုတ်စစ်စစ်တာတွေပြုလုပ်ခဲ့တယ်လို့တာဝန်ရှိသူတွေကပြောပါတယ်။ အခုပြန်လဲဝင်ရောက်လာတဲ့သူတွေကဖူကတ်မြို့မှာရှိတဲ့ဟိုတယ်နဲ့စားသောက်ဆိုင်တွေမှာအလွတ်လွတ်နိုင်ငံနေကြတဲ့သူတွေဖြစ်ကြပြီးအလုပ်ပိတ်လိုက်တဲ့အတော့နေထိုင်မှုအခက်အခဲတွေဖြစ်ပေါ်တာကြောင့်အခုလိုပြန်လဲဝင်ရောက်လာတာဖြစ်တယ်လို့ကုင္ကြီးဆောင်ရွက်ပေးခဲ့တဲ့အလုံးသမားပညာရေးစင်တာကကိုမိုးဝေကပြောပါရတဲ့။ဒါပြင်ဖူကတ်မှာမြန်မာလူသမား960ကျော်လောက်ကျန်းရှိနေပြီးအဲ့ဒီက900လောက်ဟာတရားမဝင်အလုံးသမားတွေဖြစ်တဲ့အတွက်ပြန်လာဖို့အခက်အခဲတွေရှိနေတယ်လို့လည်းဆိုပါရတဲ့။အခုလိုပြန်လဲဝင်ရောက်လာတဲ့သူတွေဟာတနင်္လာနေ့တိုင်းအတွင်းကမြို့နယ်တွေကဖြစ်တဲ့ဆိုရင် မိမိတို့ဒေတာမှာကွာရတိုင်းဝင်ရမှာဖြစ်ပြီးကြန့်တိုင်းနဲ့ binary ကဖြစ်တဲ့ဆိုရင်တော့တဲ့ဝဲကိုပို့ဆောင်ပေးမှဖြစ် गा တဲ့ဝဲကနေတစ်ဆင့်မိမိတို့နေရဒေတာအသီးသီးကိုဆက်လက်ပို့ဆောင်ပေးသွားမှလည်းဖြစ်ပါရရှင်